3ကဒီကကြာတင်ဖြောပြမယ်နော်ကြာတင်ဟိုဒီတစွန်းဝဲဒီမှာတစွန်းဝဲကကျွန်တော်တို့ဖြောစရာတွေကတစွန်းဝဲပေါ့နော်ဒီလိုကောက်ကိုအိမ်မှာဖြောရတော့ကောက်ကိုချင်းချင်းထည့်ပေါ့လက်ဖက်ရည်တစွန်းရဲ့ဇွန်းဝဲပဲ1 2 3 4 5 6ပေါက်စိတ်ရင်တော့9ပေါက်လောက်ပေါက်ရရတယ်ကြိုက်တယ်မယ်1 2 3 4ဒီပေါက်လောက်ရရနော်ကြာစိတ်သူ့ရောင်ကြားတဲ့သူ့ရောင်တော့လုံးဝရင့်ပေါ့ရွှေဝါရောင်လည်းနည်းနည်းရင့်